Hello guys, welcome back to my attitude channel. Alongo January attitude channel ga ni pian le bi yo choso lai ba de. Janor di ni pyo pya bi ma ga do Shin Su-yeon ne Ju-gan the do ga atat shin ne nai ma la so de a jaw ma. Di asin asin le ma sa tin khin ma Janor ye channel ko subscribe ma lou ya de yin subscribe lou twa bi kha ba aung khan mya. De ta mya video le rui ti shin nai bo atwat do bi na ga no di khaung laung le ko hnai tha bi ba khan mya. Da so yin Janor ye asin asin le ko sa lai ja ya aung ya. ယူကန်နဲ့ ရှင် စု-yeon တို့ကဘုံမပေါက်ခင်အချိန်အထိဟန်ရန်တော်မှာရှိနေခဲ့ကြပါတယ်။ဒါဆိုရင်သူတို့နှစ်ယောက်စလုံးကအသက်ရှင်နေနိုင်မလား။ပန်းဟောင်ဇလန်တွဲမှာတေဆုံးပြီလို့ထင်ပြီးမှပြန်လည်ပြီးတော့အသက်ရှင်လာခဲ့တာတွေပဲရှိပါတယ်။ရှင် စု-yeon က ယူကန်ထဲဟာဟန်ရန်တော်ကိုလာမယ်ဆိုတာကိုအစောကြီးကတည်းကကြိုသိနေခဲ့ပါတယ်။ပြီးတော့သူမကယူကန်ထဲဟာဟန်ရန်တော်ကိုတစ်ခုခုလုပ်နိုင်မယ်ဆိုတာကိုလည်းသိနေခဲ့ပါတယ်။ ဒါကြောင့်သူမကလေထီနဲ့ခုန်ချဖို့အစောကြီးကတည်းကစီစဉ်ထားတာများလားသူမကဟန်ရန်တော်မပြိုကျခင်အရှင်ကတည်းကအန်ဒီရယ်မရှိဘဲလွတ်မြောက်နိုင်ပါတယ်။ဒါပေမဲ့ထရီလာထဲမှာတော့ရှင် စု-yeon ကတပ်ပုံကိုကြည့်ပြီးငိုနေခဲ့ပါတယ်။ရှင် စု-yeon အတွက်လေထီနဲ့ခုန်ချတာထက်ပိုပြီးတော့လက်တွေ့ကြတာတွေလည်းရှိနေပါသေးတယ်။ အဲ့ဒီထဲမှာရှင် Season 3 ရဲ့အစမှာဟဲယာရုပ်ထုပေါ်ကိုပြုတ်ကျသွားခဲ့ပါတယ်။ Season 3 ရဲ့အစမှာပြုတ်ကျသွားတဲ့ပုံစံကလည်းအနေငယ်ကွဲပြားပါတယ်။ Season 1 မှာဆိုရင်လည်းမင်းစောအားကဟဲယာရုပ်ထုပေါ်ကိုပြုတ်ကျပြီးတည်ဆုံးသွားခဲ့တာပါ။ဒါပေမဲ့ယူကန်ထဲကဟဲယာရုပ်ထုကနေထပ်ပြီးတော့ဒီထဲကိုပြုတ်ကျသွားခဲ့ပါတယ်။ယူကန်နဲ့အနေနဲ့တော့အသက်ရှင်နိုင်ရှင်နေပါပါတယ်။အဆုံးအထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တွေအောင်ရှင်စီတိုင်းကိုကျေးဇူးတင်ရှိပါတယ်။နောက်နေ့ဒီမှာလည်းပြန်လည်ပြီးတော့ဆုံတွေ့ကြရအောင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။